ကုန်းလေးတစ်လုံးနဲ့ရိုင်းနေတာနေပြီးတော့ကိုကြိုက်တာကိုထင်ကနေရွှေနန်းပေါ်တော့ကိုဘကိုကြိုက်ရလို့ပြီးတော့အဲ့လိုမျိုးကနေလူသိလာရတယ်ရုပ်ရှင်ရိုက်တဲ့အခါကျတော့ဘာဖြစ်သွားဆိုအခုနည်းနည်းမဝင်မြင့်သွားလို့ပြန်ဆွဲထားတယ်ကိုဘကဖုန်းနဲ့အခု vlog ရိုက်တဲ့အချိန်မှာမပျော်ဘူးဖြစ်နေတယ်။ဟောနီးဒီလိုထိုးစေချင်တာဒီလိုရိုက်စေချင်တာ quality ကအရန်กว่า resolution กว่าတဲ့အချိန်မှာနောက်တစ်မှာကိုဘကပြန်စဉ်းစားတယ်ငါ vlogger ငါ vlogger camera နဲ့ပဲအဲ camera ဝယ်ထိုင်ပြီးမက်နေလို့မရအောင်ငါဖုန်းလေးကိုငါဆက်ပြီးပြန်သုံးရမယ်ဆိုအခုကိုကိုကိုပြန်ပြီးတတိပေးတဲ့အနေနဲ့ငါတို့ vlog တင်ကြရိုက်နေရဲ့ရှင်။တော့ဆိုရင်ပျော်ရလေပြန်မှာရုပ်ရှင်ရိုက်ပြီးတဲ့အချိန်မှာကိုကိုကိုဘဝမေ့သွားတယ်ကျလေးပြီးကောင်းလာလာပြီးတော့လာကြည့်ရရှင်မမတီတာလာနုကိုဖိတ်တယ်လာနုရမ်းပျော်ပြီးလာတာရှင်ဟုတ်ဟာတကားဖြစ်တဲ့အတွက်ကြောင့်ပေါ့နော်လာနုအနေနဲ့အများကြီးလဲလေးလာရမယ်လို့ထင်နေရှင်အရင်တော့ကတော့ရုပ်ရှင်ကိုရုပ်ရှင်လိုပဲကြည့်ရအခုကျတော့ရုပ်ရှင်ကိုလာနုလေးလာခြင်းနဲ့စိတ်နဲ့ကြည့်ရရှင်ဟုတ်ဟာတအရန်ခက်တာဟုတ်ကုံမြင့်မြတ်ကကျတော့သူ character မျိုးစုံအရန်တော်တယ်လေအထူးသဖြင့်ဟာတမှာအရန်တော်တာဆိုလာနုလေးလာခြင်းနဲ့ဒီနေ့ကတော့လုံးဝပရိသတ်ဆိုရတဲ့လေးလာဖြစ်နေမယ်ရှင်ဟုတ်ဘာဆိုဟာတလုံးဝတာလူတယောက်ကိုရှင်းအောင်လုံးဝတာအရန်ခက်တာဟုတ်ဟာတာလာနုမလောက်တော့လာနုကဟိုလိုမျိုးလေမောင်လေး team ဆိုတော့လာနုဟာတာမလောက်တော့ဘူးလာနုကရစ်တဲ့ဇလံပဲပိုင်နိုင်တာဆိုတော့ဟာတာအရန်ခက်တယ်ရစ်ရစ်ပြီးတော့ drama ခင်းတာကြီးပဲလာနုကပိုင်တာဆိုတော့ဒါအရန်ခက်တာလာနုအဲ့အကြောင်းလေးလာချင်တာဟာတာကိုစာရိတ်ကပြီးသွားပြီဆိုတဲ့အခါကျတော့လာနုကအခုလူတော်တော်သိလာကြတယ်အရင်တော့ဆိုရင်ဟိုအချစ်ချောင်းနေကတိနုဆိုပြီးတဲ့အခါကျလာနုဆက်ဖို့အတွက်ရှင့်နေတဲ့လူတွေကအခုဆိုလို့ရှိရင်စာရိတ်ကလာကြည့်ဖြစ်တယ်ဒီမှာ trailer ကြည့်ဖြစ်တယ်ဆိုလာပြီးအားပေးကြတယ်သူတို့လာနုဆက်ရဲသွားတယ်အတကယ်လို့လာနုကိုပေါ့နော်အတတိရှိရှိနဲ့ပေါ့နော်ဟိုရိုက်ကူးပို့ပေါ့နော်အဖိတ်ခေါ်မဲ့ director ဖိတ်ခေါ်မဲ့ producer ရှိလို့ရှင်လာနုရိုက်ချင်ပါသေးတယ်ဟုတ်လာနုကကြတော့ဖုန်းလေးတစ်လုံးနဲ့ရိုက်နေတာနေပြီးတော့ကိုကြိုက်တာကိုထင်ကနေရွှေနန်းပေါ့နော်ကိုဘကိုကြိုက်ရလို့ပြီးတော့အဲ့လိုမျိုးကနေလူသိလာရတယ်ရုပ်ရှင်ရိုက်တဲ့အခါကျတော့ဘာဖြစ်သွားဆိုအခုနည်းနည်းမဝင်မြင့်သွားလို့ပြန်ဆွဲထားတယ်ကိုဘကိုဖုန်းနဲ့အခု vlog ရိုက်တဲ့အချိန်မှာမပျော်ဘူးဖြစ်နေတယ်ဟုတ်นี่ดีโลโทสิฉินน่ะดีโลย้ายสิฉินน่ะควอลิตี้อ่ะอะยังกว่าเรโซลูชั่นกว่าในเฉยมานอกจากมากูก็เปลี่ยนซินซ่าได้งาบล็อกเกอร์งาบล็อกเกอร์แคมเราเนี่ยแหละแคมเราเอาไว้ถ่ายนี่แม่นี่โลไม่เอางาโฟมเลโองาเซ็ตบีเปลี่ยนต้องอ่ะมั้ยสออะกูก็ก็เปลี่ยนบีตะดิไปได้อันนี้นะงาบล็อกติดแจย้ายนี่แหละสิน้องก็สอเปียวอ่ะเลยเปียมายกสิย้ายนี่ในเฉยมากูก็บัวไม่ได้ตัวเออะยังน่ะสอลานูอ่ะสไตล์เออร์สอแค่ยุยุติยีดาမျိုးยีเดบดูอ้าวจ่ายๆไม่จ่ายๆงาจ่ายตายีมั้ยสอเรสိတ်ปอเนาะだแม้ยกสิตะအားရိုက်ပြီးရဲ့အချိန်မှာကျတော့လာနုကိုပေါ့နော်ဟိုလာနုနဲ့အလုံးတွဲလုံးနဲ့လူရရကိုင်းသားပြရမလားရရလာနုနဲ့အလုံးရုပ်ရှင်တကားရိုက်ပြီးရဲ့အချိန်မှာတော့လာနုနဲ့အလုံးတွဲလုံးနဲ့လူတွေကိုလာနုလေးစားရတယ်မင်းသားမင်းသမီးတွေလေးစားရတယ်ဒါရိုက်တာတွေကိုလေးစားရတာဖြစ်တဲ့ကြောင့်အဲ့တော့တင်ချင်တိုင်းတင်လို့မရတော့ဘူးပေါ့နော်လာနုအော်စိတ်ထဲရှိတဲ့အတိုင်းလာနုအရင်ကလိုမျိုးခက်ရွတ်ရွတ်တင်ရေးလို့မရတော့အဲ့လိုတော့နည်းနည်းခက်တယ်ရှင်အဓိကပေါ့နော်လာနုကအရင်ထဲကစဲလဲဘာမှမဖြစ်ဘူးဆိုရဲစိတ်နဲ့လုံနေပြီးမယ်အခုကျတော့ဒီပရိသတ်တွေပေါ့ဒီရုပ်ရှင်ကိုအားပေးတဲ့ပရိသတ်တွေနောက်မင်းသားမင်းသမီးတွေဒါရိုက်တာပရိုဒျူဆာတွေလာနုသူတို့ဘက်ကငဲရမယ်သူတို့ကဘာမှမပြောပါဘူးဒါပေမဲ့ငဲရမှာဖြစ်တဲ့အတွက်ကြောင့်ပေါက်ကရည်တိတ်မရှိဘူး10ခုဆိုရင်တစ်ခုပဲရေးရဒါပေမဲ့ထွက်ပေါက်ကမရှိတော့ဘူးလို့ဆိုကိုယ့်ရဲ့ထွက်ပေါက်ကပေါက်ကရည်ရေးတာထွက်ပေါက်လေအခုထွက်ပေါက်မရှိတော့ကိုယ့်ကောင်လေးကိုပဲထိုင်ရင်နေရတယ်အရင်ခံရှာပါတယ်ပြီးွားလို့ရှိရင်ရတယ်လေသူ့ဘဲချဲသူပြန်ယူထားပါပဲအရင်ခံပေါ့သူ့ရဲ့ထွက်ပေါက်ကတော့လောလောဆယ်တော့ထွက်ပေါက်မရှိသေးဘူးပြီးရင်တော့ဘဲချိန်မှာတော့သူထွက်ပေါက်ဖြစ်လာမလဲမသိဘူးရှင်ဟုတ်အဲ့ချိန်ကြာလို့ရှိရင်တော့လာနုခွင့်ပြုပေးရမှာပေါ့နော်ဟုတ်လာနုကတော့တီးတိုင်ကျူစရာမလိုပါဆိုလာနုကကျူပြီးသားပေါ့တခုတော့ရှိရဲ့ပိုပြီးအချစ်ခံအောင်ဥမာရေတံမှုတွေပါတွေဖောက်တာပေါ့နော်ကိုဘကိုဖောက်နိုင်ရဲ့သားနဲ့သူ့ကိုဖောက်ခိုင်းတာတို့ဒါမျိုးတွေကတော့လာနုကိုလုတ်တယ်အမှန်တော့လာနုလက်မတန်တာလည်းပါပါတယ်ဟုတ်ဒါမဲ့နည်းနည်းပိုရာလေးလည်းပါတာပေါ့နော်ဟုတ်ခယူဆိုင်ခံချင်တာပေါ့နော်ဥမာလက်ဖက်တော့သွားစားလို့ရှိရင်ကြက်တုံပြူမနှွာတာမနှွာဘူးသူနှွာပေးမလားအဲ့ဒါမျိုးကတော့လုတ်တယ်ရှင်အဲ့ဒါတော့မွေးရပါနဲ့ဒီပါအခုလာနုအဆင်ပြေအောင်နေနေတယ်ဘလို့ခမလဲလာနုမှာအရင် stress များတဲ့အတွက်ကြောင့်သူ့ကိုအရင်တော့ရင်းမိရယ်ဆိုတာလေသူနားလဲဝါပါပြီရှင်ဆိုတော့အခုချိန်မှာကျတော့လာနုပေါ့နော်ဒီ10ခုမှာတစ်ခုလောက်ပဲလာနုသူကလူငယ်ဆိုတာလာနုလက်ခံထားတယ်ပြီးတော့သူအရင်လိမ်ပါတယ်မနေ့ဆိုရင်အခုအစောကြီးထားပြီးတော့လာနုကိုကူပေးတယ်သူကပြောတယ်ကျွန်တော် PA ပြန်လုပ်မယ်တဲ့အမ PA ပြန်လုပ်မယ်အေးလုပ်ဆိုခေါ်လဲခေါ်လာ PA ကအားတော်မအောင်သူ့ကိုအားတော်ဝိုင်းပြီးတပုတ်ရိုက်နေရောလာနုအခုသူတပုတ်ရိုက်ပေးမယ်လို့မရှိဘူးဖြစ်နေတယ်ဘာဆို PA ကိုရင်ကလူတွေကသိပြီးဟောသားဆန်းဆိုခေါ်ကတော့လာနုကသူရိုက်ပေးမနိုင်တော့ဖြစ်နေတယ်။စူးစမ်းပြီးလာနုပြောအောင်လုပ်နေပါတယ်။ဘာလို့လဲဆိုတော့တခုခုစိတ်ဆုံးမဲ့စဉ်းစားတိုင်းမှာ generation gap ဆိုတာကိုလာနုစဉ်းစားမိရဲ့ရှင်။အဲ့ဒါကလာကိုကိုကိုစိတ်ကိုရှော့လိုက်တယ်ရှင်။လာနုအမေရဲ့သူတွေရောအရင်ကကျေးဇူးတင်ပါတယ်။နောက်ပြတ်ဒီ generation စကားကြီးကိုပေါ့နော်။လာပြီးတော့ကြီးကြပါလို့ကိုယ့်ရဲ့ပေါ့နော်ဒီတစ်တစ်ကူးမှာပေါ့နော်။
ဖြစ်နေတဲ့ stress တွေလည်းရှိနိုင်နေမယ်ပေါ့နော်အဲ stress တွေပြောက်သွားဖို့အတွက်စိတ်တွေလည်းဆန်းဖို့အတွက်ကြည်လင်လာကြည့်ပါလို့လမ်းလည်း review ရေးပေးမယ်နော်ကျေးဇူးတင်ပါတယ်